ညီမဒီလူအကုန်လုံးကိုစိတ်နဲ့ပဲဆုံးဖြတ်တယ်အဝေးစားနဲ့မဆုံးဖြတ်ဘူးဆိုတော့ညီမအကုန်လုံးနဲ့ပေါင်းတယ်ဒါပေမဲ့လက်ပွန်းတတိနေတဲ့သူကတော့ရွေးတာပေါ့နော်ဆိုတော့ညီမဒီဘလိုမျိုးလူပဲဖြစ်ဖြစ်ကွာညီမပေါင်းတယ်အဘလိုပြောအကုန်လုံးကို respect ထားတယ်သို့တော့အဲ့လိုမျိုးအဝေးစားမှာလိုက်ပြီးတော့ဆုံးဖြတ်တာလေးတော့မရှိဘူးဒါပေမဲ့သူ့ညံတဲ့သူဝတ်တက်ဖို့တော့လိုတာပေါ့နော်ညီမရဲ့ဖိုတိုမှာညီမလုတ်တဲ့အလုပ်ဒီညီမတက်တက်အဲ့တော့ဒီနာမည်ကိုအသုံးချပြီးညီမတခြားမှာပို့ချိုးမရှာဘူးစီးပွားမရှာဘူးဖြစ်တဲ့အတွက်ညီမဒီအနုပညာဝါသနာပါလို့လုတ်တာဆက်စီလုတ်ကိုပဲပြတာဆက်စီမော်ရယ်မဟုတ်ဘူးညီမကဆက်စီမော်ရယ်ဆိုတာဘာကိုပြောရလဲညီမမသိတာဘာလို့လဲဆိုတော့ညီမကတော့ဒီလိုမျိုးခနာကိုရဲ့အဲ့ဓာရီကိုပြပြီးရဲ့ချိန်ကကြတခြားစီးပွားရေးခနာကိုနဲ့တခြားစီးပွားရေးရှာနေရမှာမဟုတ်ဘူးကွာပြောချင်တဲ့သဘောပေါ့နော်ညီမဒီညီမရဲ့မျက်နှာကြောနဲ့ညီမရဲ့ဓပုံရိုက်တဲ့ပုံစံဒီဆက်စီလွတ်နဲ့လိုက်တာညီမကခုပုံစံရိုက်ကြည့်ရယ်ယူစရာလေးဖြစ်ဖြစ်သွားတယ်ကွယ်ဟိုချက်မပြည့်ရဲ့ရုပ်လိုလိုဘလိုလိုဖြစ်သွားညီမဒီလုံးဝညီမဆန်မယ်ဆိုရင်လုံးဝညီမဆန်လိုက်အဲလုံးဝဟော့မယ်ဆိုရင်လည်းဟော့တဲ့ဘက်ကိုသွားလိုက်အဲအဲ့လိုမျိုးဆိုညီမလိုက်တယ်ဒါပေမဲ့ဟိုမရောက်ဒီမရောက်ဆိုရင်ညီမကိုညီမပြောပါဘောနော်ချက်မပြည့်ရဲ့ရုပ်လိုလိုဘာလိုလိုအဲကိုကိုကိုလုံးခံစားလို့မရညီမခုကြည့်ရယ်ဘလို့မှ okay မနေဘူးသူဆိုတော့ခါကြောင့်ညီမရဲ့ဖိုတိုမှာညီမလုတ်တဲ့အလုပ်ဒီညီမတက်တက်အဲ့တော့ဒီနာမည်ကိုအသုံးချပြီးညီမတခြားမှာကိုကျိုးမရှာဘူးစီးပွားမရှာဘူးဖြစ်တဲ့အတွက်ညီမဒီအနုပညာဝါသနာပါလို့လုတ်တာဆက်စီလုတ်ကိုပဲပြတာဆက်စီမော်ရယ်မဟုတ်ဘူးဆက်စီမော်ရယ်ဆိုတာဘယ်လိုမျိုးပြောရလဲညီမမသိဘူးသို့တော့ညီမဒီဆက်စီလုတ်နဲ့လိုက်ဖက်တဲ့အလုပ်ကိုလုတ်တယ်ဆိုတဲ့သူပေါ့နော်ညီမအခုကိုလိုပဲခံယူထားတယ်ပြီးတော့ပြီးတော့ဘယ်လိုပြောပြမလဲအရာအလုံးကကွာဘယ်လိုပြောမလဲဖျားသွားကြောင်းတက်ပြီးသူများမိသားစုဖြတ်စည်းနေတဲ့သူတွေလည်းရှိရပါပဲလေဆိုတော့လူတွေကအဝတ်စားနဲ့မဆိုင်ဘူးလိုရက်နဲ့ပဲဆိုင်တယ်စိတ်ဓာတ်နဲ့ပဲဆိုင်တယ်ပေါ့ဒါမှမဟုတ်နင်းကမကောင်းဘူးလို့သူကပြောတိုင်းညီမမကောင်းတော့တာမဟုတ်ဘူးအဲ့တော့ကောင်းတယ်မကောင်းဘူးဆိုတော့ကိုယ်ကိုယ်တိုင်းပဲသိရကွာကိုယ်ကိုယ်တိုင်းပဲသိရဖြစ်တဲ့အတွက်သူများကကိုယ့်ကိုထင်ကြီးနေတယ်ပြောနေရတဲ့ခုလေညီမလိုက်မဖြေရှင်းဘူးဒီတိုင်းပဲနောက်ထောင်နေလိုက်တယ်အချိန်တန်ပြီဆိုရင်ကွာတန်တန်ကလဲနေရညီမအခုဒီနေရာမှာရောက်နေရဆိုရင်စောင်းဝမ်းကဒီလိုလေနော်အချိန်တန်ဒီနေရာပြန်ရောက်တာကွာအမှန်တရားဆိုတာအချိန်ကြပေါ်မှာပဲလေအဲ့တော့တိတ်ပြီးတော့ရှေရှေဝေးတွေမရှင်းပြတော့ညီမကတော့အကျော်ကတော့ဟိုးရင်ကထက်အခုနောက်ပိုင်းဆိုပိုတင်းလာတယ်ပေါ့အဝေစားကတော့အဝေစားလို့မြင်တာပဲကောင်းမယ်လို့ညီမထင်တယ်ပေါ့နော်တချို့တွေကအဲဒီလိုမျိုးညီမအဝေစားကြီးဝတ်ထားပြီးရဲ့အချိန်ကကြာလေသူ့ရဲ့စိတ်သဘောဓာတ်ကြီးကဟဲကောင်မမဖြစ်တယ်ညာဖြစ်တယ်သူမြောက်လည်းညိုးထွားဟဲကောင်မမဖြစ်တယ်ညာဖြစ်တယ်လို့ तू အဲ့လိုပြောလိုက်တဲ့ဆိုချင်မသူ့ကိုလည်းလက်ညိုးပြန်ထုံးတာ तू မသိဘူးမိန်းကလေးချင်းကိုချင်းမစား तू မသိဘူးပေါ့နော်အဲ့တော့ညီမဒီလူအကုန်လုံးကိုစိတ်နဲ့ပဲဆုံးဖြတ်တယ်အဝေးစားနဲ့မဆုံးဖြတ်ဘူးဆိုတော့ညီမအကုန်လုံးနဲ့ပေါင်းတယ်ဒါပေမဲ့လက်ပွန်းတတိနေတဲ့သူကတော့ရွေးတာပေါ့နော်ဆိုတော့ညီမဒီဘယ်လိုမျိုးလူပဲဖြစ်ဖြစ်ကွာညီမပေါင်းတယ်ဘယ်လိုပြောအကုန်လုံးကို respect ထားတယ်ခန္ဓာကိုယ်ရောင်းစားတဲ့ကောင်မလေးဆိုရင်တော့သူ့ခန္ဓာကိုယ်သူရောင်းစားတာသူကြည်ပြုလို့သူလုပ်တာကွာသူခန္ဓာကိုယ်နဲ့သူအဲဟိုဘက်ကပေးတဲ့သူကလည်းကြည်ပြုလို့ပေးတာသူလုပ်တဲ့သူကလည်းလက်ခံလို့လုပ်တာကွာ give and take သူတို့အချင်းအဆင်ပြေပြီးရပဲကိုယ်စီးပွားရုံနဲ့ထိုးနေရလဲမဟုတ်တဲ့အတွက်ညီမဒီလူအကုန်လုံးကို respect ရှိရယ်လူအကုန်လုံးကိုပေါင်းတယ်သို့တော့အဲ့လိုမျိုးအဝေးစားပေါ်မှာလိုက်ပြီးတော့ဆုံးဖြတ်တာလေးတော့မရှိဘူးဒါပေမဲ့သူ့ညံတဲ့သူဝတ်တက်ဖို့တော့လိုတာပေါ့နော်အဲ့အဲ့လေးတော့ညီမကြည့်ပါတယ်ကိုယ်တွေဟိုကလေးဘွားတွေကဘယ်လိုပြောရမလဲကိုရဲ့ idol ပေါ့နော်အဲအားကြောင့်မလို့အကိုညိုရိုက်တဲ့ကားမလို့လာပြီးတော့ဝင်းရံပြဖြစ်တာပါကိုညိုရေတော့ကလေးကအာမီလာဆိုတော့လေးလေးလေးပြပြပေးအောင်သူကားလေးဆိုလို့ရှိရင်ဘယ်လိုတွေဖျားဆရာလေးရှိတယ်ဘယ်ချက်တွေကိုသူ့ကိုအားကြတဲ့ချက်တွေရှိတယ်ပေါ့အဲမဟုတ်ဆိုတော့ရှင်ယုံကပေါ့နော်ဒီဗီဒီယိုပေါ့နော်နေမာနေတော့ဗီဒီယိုတွေစပြီးတော့ပေါ်လာကားစားတော့ဆိုရင်ဟိုအကိုရဲ့ကားတွေကွာသူ့ရဲ့ဇလန်းတွေကနည်းနည်းတမယိုးချဇလန်းတွေထက်ကိုပို့ပြီးတော့သူကဗဟေဒီလေးဆန်နေထူးဆန်းနေအဲပြီးရချိန်ကကြာသူနည်းနည်းစိတ်ကူးရင်ဆန်နေဇလန်းကိုကွာကြိုးမသိအောင်ဟိုပုံမှန်ပမာကားတွေလိုမျိုးပေါ့နော်ဇလန်းကိုကြိုးမသိအောင်ပြီးတော့နည်းနည်း twist လေးတွေရှိတယ်ပြီးတော့ခါကြာအဲ့လိုမျိုးလေးပေါ့နော်ပြီးတော့ဟိုပုံမှန်လမ်းဟောင်းအတိုင်းသွားနေရမျိုးမဟုတ်ဘူးသူပါသူသူပုံစံနဲ့သူသွားနေရဆိုတော့ဟိုးရင်ကလေးကဗီဒီယိုစကြည့်ရဲ့ဆိုတဲ့ချိန်ကလေးကအကိုကားတွေပေါ့နော်ဟိုကြည့်ဖြစ်တယ်ပေါ့ရှင်ယုံနေရကြဘလို့လဲဆိုတော့ဟို MTV တခုမှာပေါ့နော်အကိုကစိတ်ဆိုးပြီးတော့ပြန်သွားခဲ့ဘူးတယ်ပေါ့နော်ဒါပထမဆုံးအစုံပါပေါ့အဲအဲတုန်းကဆိုရင်တော့ဘယ်လိုပြောရမလဲအကိုရောက်နေမှလည်းမသိဘူးပေါ့နော်ဆိုတော့ဒီဘက်မှာလည်းကိုကြီးရဲ့နဲ့ကိုအချောင်းမျိုးနဲ့လမ်းမှာကာကိစ္စပြဿနာတက်တော့ရှူတင်ရုံးနေဆိုတဲ့အချိန်မှာအကွာပြန်သွားခဲ့ပြီပေါ့နော်အဲအဲ့လေးတစ်ခုတော့ရှိရဲဒါပေမဲ့အခုနောက်ပိုင်းအပြင်မှာတွေ့ရဆိုတဲ့အချိန်မှာတော့ဆိုတာအကိုကရှင်ယုံကိုမြင်ပြီးတော့သဘောပေါက်သွားတယ်ပေါ့နော်ဆက်နေရသေးခရက်ထားနေရဆိုတော့ပေါ့နော်သူ့ကိုမလေးမစားလို့တော့မဟုတ်ဘူးသူကိစ္စနဲ့သူတိုင်ပတ်နေရမျိုးဖြစ်နေရမျိုးဖြစ်တဲ့အတွက်တော့နားလဲပါတယ်ပြီးတော့အမားနဲ့လည်းအရန်ကို close ဖြစ်တယ်ပေါ့နော်ဟိုအရန်ခံစားချက်တွေကိုရင်ဖွင့်ဖြစ်တယ်
အကိုရဲ့အမျိုးသမီးကလည်းအရင်ကကိုကောင်းတယ်ပေါ့နော်ကောင်းတယ်ဆိုတာထက်ကိုပို့ပြီးတော့လေးစားဖို့ကောင်းတယ်အမျိုးသမီးပေါ့အိမ်ောင်မှုကိုလည်းနိုင်တယ်ပြီးရချင်းကကြဘာသာရေးနဲ့ပတ်သက်ပြီးဆိုရင်လည်းအမအရန်ဟိုဖြစ်တယ်ပေါ့အဲ့တော့အကိုတို့မတို့ကြည့်ပြီးသွားရင်တော့အိမ်ောင်ပြည့်ချင်ပါတယ်ကျွန်တော်ကဘယ်လိုမျိုးဖြစ်လဲပေါ့ဆိုအကိုကလေဘယ်လိုပြောမလဲပုံမှန်ယောက်ျားလေးတွေထက်တော့လေးစားဖို့ကောင်းတယ်လို့တော်တဲ့သူပေါ့နော်ဆိုတော့အပြုတ်ခါကျတော့နောက်တစ်ခုကအကိုတို့အမတို့ကအရန်နှုတ်တယ်ပေါ့နော်အရန်ကိုနှုတ်တယ်အပြည့်ချင်းကကြတော့ तू ကအလုတ်ကိုကအလုတ်ကိုလေသူကအရန်ကိုတံမိုးထားပြီးတော့မိသားစုကိုလည်းအရန်ချစ်တတ်တဲ့သူပေါ့နော်အများရန်လည်းဟိုဘာပဲဖြစ်ဖြစ်အကိုကရှင်ယွန်းတို့ဟိုအမားစီသွားတယ်အဲ့လိုသွားတယ်ဆိုရင်တမကအရန်ကိုဘယ်လိုပြောရမလဲဟိုဒါရိုက်တာပဲငါအက်တာပဲငါတို့ထက်ကြီးရယ်ဆိုရင်အဲ့လိုဟိတ်ကြီးဟန်ကြီးနဲ့မနေဘူးပေါ့နော်အဲ့လိုမျိုးအေးလူလူလေးတည့်ရမလားဟိုတတောင်တတာလေးနေလို့ရအောင်နေပေးရပေါ့နော်ဆိုတော့အကိုကအဲ့လိုမျိုးဘလို့လူမျိုးဟာလို့ပြောစရာမလိုလောက်အောင်လို့ပြပြဆုံးနေသူပါဘာပဲပြပြဟိုမိသားစုလည်းအရန်ချစ်တယ်ပြပြဆိုလည်းအမြဲတမ်းကွာအမအိုဆိုလည်းတင်မလားနောင်ဘဝဆိုတာရှိရဲဆိုရင်သူဒီမိန်းမပဲပြန်လို့ခြင်းမာတယ်ဆိုပြီးတော့အဲ့လိုမျိုးပေါ့နော်ရှင်ယွန်းတို့ကကြတော့ငငယ်လေးကလေးကအဖေနဲ့အမေကဟိုမိတော်ကွဲဖာတော်ကွဲကြီးလာခဲ့ရဆိုတော့အဲ့လိုမျိုးမိသားစုကိုချစ်ခင်တတ်တဲ့ယောက်ျားလေးတွေဆိုရင်ပို့ပြီးတော့ပေါ့နော်လေးစားတယ်ပေါ့အဲ့လိုမျိုးလေးကောင်ရှင်ယုံကကြတော့အမှန်တိုင်းပြောမယ်ဆိုရင်ဟိုလေအိမ်အောင်ပြုတ်အောင်မအောင်အိမ်အောင်ရေးဆိုတော့ကြောက်တဲ့ထဲမှာပါတယ်ပေါ့ဆိုတော့ရှင်ယုံတို့ငငယ်လေးခဲရလဲကိုယ့်ရဲ့ပတ်ဝန်းကျင်မှာပထမအဆုံးကိုမြင်ဘူးတဲ့အိမ်အောင်ရေးနဲ့ပတ်သက်တဲ့ relationship ဒီကိုယ့်ရဲ့အဖေနဲ့အမေပေါ့နော်အဖေနဲ့အမေရတယ်လုံးဝလူမှန်သိတဲ့စာချင်ကြတယ်သူတို့အဆင်ပြေတဲ့ဘာလို့လဲအဆင်ပြေပြေနဲ့သွားနေတဲ့ relationship မျိုးမဟုတ်ဘူးကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့အတော်တွေပေါ့နော်အူလေးတွေပြီးတော့ကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့ကိုယ့်တငယ်ချင်းတွေဆိုရင်လည်းအိမ်တော်ကြီးနဲ့ပတ်သက်ပြီးကံကောင်းတဲ့သူဆိုတာကရှားတယ်ပေါ့နော်10ယောက်မှာတယောက်တောင်မှမရှိဘူးပေါ့နော်မရှိခါကျရှင်ကကျတော့မတီးစိတ်မှာကလေးငယ်ကြောက်လို့ဖြစ်လာတာဘာလို့လဲဆိုတော့ကိုရီးယား broken family ကကြီးရင်းလာတာဖြစ်တဲ့အတွက်လေစိတ်ရောခါတမျိုးမျိုးပေါ့နော်အဲ့လိုမျိုးခံစားနေရတာပေါ့ကိုယ့်ရဲ့အဖေကကိုယ့်ရဲ့အမေကိုလက်တွေပါတွေပါတာမျိုးတွေဟိုကိုကမြင်ထားတဲ့အချိန်ကကျကိုလူကြီးဖြစ်လာတဲ့အချိန်ကကျရင်ကြီးစားနေတာ psycho ဖြစ်လာတယ်တဲ့မလားငါလာမကြည့်နဲ့တော့ဘာမှမဟုတ်ဘူးဆိုရင်တော့မှလေလေးတန်မှန်တော့မကြိုက်တာတော့အဲ့လိုမျိုးပေါ့နော်ဟိုအများနဲ့အနိုင်ချင်းချင်းနဲ့အနိုင်လိုချင်းနဲ့အဲ့လိုမျိုးတွေအဲမျိုးတွေရှိရဲ့ဆိုတော့ငါစိတ်နဲ့လည်းဘယ်သူနဲ့မှဖြစ်မှာလည်းမဟုတ်ပါဘူးပေါ့အခုကိုကဒီလိုချစ်တယ်ခဏကြာမချစ်တော့ဘူးသူနားမှာနေချင်တယ်လို့အခုဖြစ်တယ်ခဏကြာမနေချင်တော့ဘူးဆိုပြီးစိတ်တွေကအများနဲ့ဖောက်လဲဖောက်ပြန်ကိုကိုကိုပေါ့နော်ဖြစ်နေတာဆိုတော့အိမ်အောင်ပြုတ်ဖို့ကိုဆိုရင်လည်းမစင်စားတဲ့အထဲမှာပါတယ်ပေါ့နော်ဘဝမှာတချိန်တခါတော့စဉ်းစားခဲ့ဘူးလေပေါ့ဒါမဲ့အဲ့ဒါလည်းမဖြစ်လာဘူးပေါ့နော်ဆိုတော့နောက်တစ်ခါကျတော့ဟိုအိမ်အောင်ပြုတ်ပြီးသွားပြီဆိုရီးစားများတာကိစ္စမရှိဘူးပေါ့နော်အိမ်အောင်ပြုတ်ပြီးသွားပြီဆိုရင်ဟိုတစ်ခုလတ်ဆိုတဲ့နာမည်ယူလည်းမခံချင်ဘူးပြီးရဲ့ချိန်ကကျတော့ဒီခလေးလေးတွေရှိလာခဲ့တယ်ဆိုရင်လည်းကိုငငယ်တော့ခံစားခဲ့ရတယ်လို့မျိုးပေါ့နော်စိတ်တန်ရတယ်မပေးချင်ဘူးအဲ့ကြောင့်မို့ဟိုကိုစိတ်ထဲမှာအများနဲ့တွေးထားတယ်ပေါ့နော်ငါဘယ်တော့မှသူများမိသားစုဖြတ်ဖြတ်တဲ့လူဟိုမဖြစ်ချင်ဘူးပေါ့နော်ဟိုကိုချစ်တဲ့သူဒီသူ့အနေသူမိသားစုတစ်ခုရှိထားခဲ့တယ်ဆိုရင်ကိုနဲ့မတိုင်ခင်ကဖြစ်ခဲ့တာမျိုးဆိုတော့ညီမโอเคတယ်ဆိုတော့ကို့ပယောကားကြောင့်ကို့ကြောင့်မို့လို့တော့သူများမိသားစုညီမလက်နဲ့တော့ဘယ်တော့မှမဖြတ်ဘူးပေါ့နော်အဲ့လိုမျိုးဆိုရင်လည်းကို့ကိုခွင့်မလို့ဘာလို့ဆိုတော့ကိုတော်မှမကြိုက်တာတစ်ခုဘယ်တော့မှသူများကိုလည်းမပေးဘူးပေါ့ဆိုတော့အဲ့လိုမျိုးလေးပေါ့ကိုစီကံလေးထားလိုက်တဲ့သဘောပေါ့ဟိုဘာလို့လဲဆိုတော့ဒီလိုမျိုး broken family ကလာတဲ့ခလေးတိုင်းခလေးတိုင်းဒီဘလောက်ကိုတို့တွေမာနကြီးရဲ့ဘလောက်အောင်မြင်တယ်ဘလို့အခြေအနေမျိုးမှာပဲရှိရှိတို့ရှိမှာလူတွေခံစားလို့မရနိုင်နဲ့စိတ်တန်ရတမျိုးစီပါတတ်ကြရပေါ့နော်ကိုကိုရိုင်းလည်းအဲ့လိုမျိုးစိတ်ဆိုင်ကိုနဲ့အဲ့လိုဖြစ်ရှိရသူဆိုတော့လေဟိုကိုခံစားခဲ့ရတဲ့လူမျိုးသူများကလည်းမပေးချင်သလိုကိုရဲ့ဖြစ်တည်လာမဲ့ရိုးစက်တည်ပေါ့နော်ကိုခလေးတွေကိုလည်းကိုလိုမျိုးစိတ်တန်ရတယ်မပေးချင်ဘူးအဲ့ဒါကြောင့်မို့လောကကြီးမှာကိုတော့မှမယုံရအောင်ဆိုတဲ့အချိန်မှာပေါ့နော်ဟိုဘသူ့မှမယုံတော့တာပေါ့နော်အဲဘောကမှတခါတော့ယုံမှုတယ်ဒါမဲ့အဲ့ဒါလည်းတကယ်ဖြစ်လာလည်းမဟုတ်ဘူးဆိုတော့ညီမကတော့အခုချိန်ကြီးတော့မရှိသေးပါဘူးဒါပေမဲ့ချစ်တာတော့အများနဲ့ချစ်တတ်တယ်ပေါ့နော်ချစ်တော့ချစ်နေရပဲဟုတ်ပါပြီအကိုအခုလိုမျိုးပေါ့နော်ရှင်ယွန်းတို့လိုမျိုးဒီလိုမျိုးဘလို့ဒီလိုနုပညာလောကမှာကိုရီဆိုရင်လည်းဒါကိုလက်ရှိလှုပ်ချင်တဲ့ဟာကတမျိုးလက်ရှိဖြစ်နေတာတမျိုးပေါ့နော်အဲ့လိုမျိုးလေးတွေရှိရဲဒါပေမဲ့စိတ်ကိုလျှော့ပြီးတော့အတက်နိုင်ဆုံးကိုကအဲ့လိုနေရတာပေါ့နော်ဒါပေမဲ့အခုလိုမျိုးမျက်နှာတက်တယ်အကုန်လုံးကိုအကုန်ကပွဲထုတ်ပြီးတော့ဒီလိုမျိုးဟိုနေရပေးပြီးတော့ဒီလိုနေရစကားကောင်းနေမှာပေါ့နော်ခေါ်တုံးပြီးတော့အဲ့လိုမျိုးနေတော်မြောက်ပေးတဲ့
အတွက်ပေါ့နော်သူတို့ရဲ့အတွက်ကအာညီမကအရန်ကိုအကိုပို့လေးစားတယ်ပေါ့နော်ဒီလိုမျိုးအများကြီးပံ့ပိုးပေးနိုင်ပါစေလို့လည်းဆုတောင်းပေးပါရစေကိုရိုက်တဲ့ဇက်ကားတွေအကုန်လုံးလည်းဒီတစ်မှတ်ကပို့ပြီးအောင်ညီမစေလို့ပြောချင်ပါတယ်